အားလုံးပဲတရားချစ်ခင်သူဓမ္မမိတ်ဆွေပေါင်းမင်္ဂလာပါမဟာသမယတုတ်တော်ကိုပူဇော်တဲ့အချိန်မှာအများကြီးလာမိကြတယ်ပေါ့နော်ဆံဝိုင်းကိုအများကြီးလာမိကြတယ်အရင်ဆုံးပူဇော်တဲ့အချိန်မှာအဲ့နော်နော်ဒီပိတ်လာအောင်ပူဇော်တဲ့အချိန်မှာအရင်ဆုံးခန္ဓာကိုယ်ကိုရေချိုးတန့်စင်ရပါမယ်အဲရေမချိုးနိုင်ဘူးအေးတဲ့ရာသီဥတုအေးတဲ့အဲဒေတာမှာနေတဲ့ဓမ္မမိတ်ဆွေတွေကတော့ရေမချိုးနိုင်ဘူးဆိုလို့ရှိရင်ခန္ဓာကိုယ်ကိုတက်တန့်စင်မှာခန္ဓာကိုယ်တန့်ရှင်းအောင်ထားပါခန္ဓာကိုယ်မှွေးချင်အောင်အမွေးနဲ့သာပတ်ဖြန်းပါအမွေးနဲ့သာပတ်ဖြန်းပါပတ်ဖြန်းပြီးသွားလို့ရှိရင်ဖျားကန်တဲ့ကိုလည်းအမွေးနဲ့သာနဲ့ပတ်ဖြန်းပါပတ်ဖြန်းပြီးသွားလို့ရှိရင်မိမိနေစဉ်ပူဇော်နေတဲ့ပုံစံမျိုးနဲ့မိမိနေစဉ်ရှိခိုးနေတဲ့ပုံစံမျိုးနဲ့ရှိခိုးပြီးတော့မှနတ်တွေကိုပင့်တဲ့အချိန်မှာတမန်တော်နှစ်ကောင်းနှစ်မြတ်တွေကိုပင့်တဲ့အချိန်မှာထဲ့ပြီးတော့မှပြောရမယ်ဆုတောင်းရမယ်ပင့်ဖိတ်ရမယ်စကားလေးတစ်လုံးရှိပါတယ်ဒါအားလုံးသတိမထားမိတဲ့စကားလေးတစ်လုံးကိုဆိုင်းဝန်းဝေမျှပေးပါမယ်ခொနည်းသားသမီးတွေတတိမထားမိတဲ့အချက်တစ်ချက်ရှိပါတယ်မဟာသမယတုတ်တော်ပူဇော်တဲ့အချိန်မှာခொနည်းသားသမီးတွေပြောဖို့မေ့နေတဲ့စကားတလုံးရှိပါတယ်အဲ့ဒီစကားတလုံးမပါတဲ့အတွက်အဲ့ဒီစကားတလုံးမပင့်ဖိတ်ရတဲ့အတွက်တချို့ကလည်းပြောကြတယ်မဟာသမယတုတ်တော်ကြီးကိုရွတ်ဖတ်လာတာ10နှစ်10မိုးရှိနေပြီဘာမှမထူးခြားဘူးဆိုပြီးပြောကြတယ်တချို့ကလည်းလာပြီးတိုင်ပင်ကြတယ်အမားတို့ကတော့ရွတ်နေတာ9နှစ်လောက်ရှိပြီ။မဟာသမယတုတ်တော်ကြီးကဘာမှမထူးကြဘူး။10နှစ်လောက်ရှိပြီဘာမှမထူးကြဘူးဆိုတော့ဒီနေရာမှာဆိုင်းဝန်းအကြံပေးချင်ပါတယ်။အကျိုးမျှော်ကိုပြီးတော့မှမလုပ်ပါနဲ့။ဓမ္မမိတ်ဆွေများအောင်ဆိုင်းဝန်းကပြောလိုပါတယ်။အကျိုးမျှော်ကိုပြီးတော့မှမလုပ်ပါနဲ့။ကုသိုလ်စိတ်နဲ့ပဲလုပ်ပါ။ဆိုင်းဝန်းဒီအလုပ်တွေကိုလုပ်နေတယ်ဆိုတာကဟိုးငငယ်လေးကလေးကမြတ်စွာဘုရားရှင်နဲ့တကွဘုရားလေးစုကိုကြည်ညိုတတ်ပေတဲ့စိတ်နဲ့ပူဇော်ခဲ့တာအခုဆိုရင်နှစ်ပေါင်း20ကျော်ခဲ့ပါပြီ။ဆိုင်ဝမ်တစ်ခုခုလိုချင်တဲ့စိတ်နဲ့ဆိုင်ဝမ်တစ်ခုခုကိုတတ်မှတ်စိတ်နဲ့လောဘစိတ်နဲ့ဆိုင်ဝမ်ကြည်ညိုတာမဟုတ်ပါဘူး။ကုသိုလ်စိတ်နဲ့ပဲဆိုင်ဝမ်ကြည်ညိုခဲ့တာပါ၊တရားခဲ့တာပါ။ငါဘာဖြစ်ချင်လို့ပါ၊ငါတိုက်ကြီးပိုင်ချင်လို့ပါ၊ငါဖုန်းကြီးပိုင်ချင်လို့ပါ၊ငါပတ်စံနေအဆင်ပြေချင်လို့၊ငါလုပ်ငန်းတွေအခက်အခဲတွေပြေလည်ချင်လို့ဆိုတဲ့စိတ်နဲ့သွားတာမဟုတ်ပါဘူး။မဟာသမယတုတ်တော်အဲ့လိုပူဇော်ခဲ့တာမဟုတ်ပါဘူး။မြတ်စွာဘုရားကိုလည်းအဲ့လိုပူဇော်ခဲ့တာမဟုတ်ပါဘူးကုသိုလ်စိတ်နဲ့ပဲဆိုင်ဝံသွားတာပါဘာအကျိုးမှဆိုင်ဝံမမျော်ဘူးပဲနဲ့ကုသိုလ်တရားစိတ်နဲ့ပဲဆိုင်ဝံပူဇော်ခဲ့တာပါဒါပေမဲ့အဲ့ဒီစိတ်စေတနာမှန်တဲ့အတွက်မှန်ကန်တဲ့အတွက်လပိုင်းရက်ပိုင်းနှစ်ပိုင်းမှာပဲအကျိုးပေးမှုအယမ်းမြန်လာပါတယ်တနိုင်ငံလုံးပေါက်လာပါတယ်တနိုင်ငံလုံးလူသိလာပါတယ်တနိုင်ငံလုံးကအသက်ကြီးတဲ့တက်ကြီးဝါကြီးတွေအကုန်လုံးချစ်ခင်ကြည်ညိုခြင်းကိုခံလာရပါတယ်အဲ့ဒါမဟာသမယတုတ်တော်ရဲ့အစွမ်းနဲ့ကိုယ့်ရဲ့စိတ်ထားတဲ့စိတ်ထားမှန်တဲ့စိတ်ထားတတ်တဲ့စိတ်ထားမှန်တဲ့အခြေအနေရဲ့အစွမ်းမှာမျော်ကိုပြီးတော့မှမလုပ်ပါနဲ့ငါဒီမဟာသမယတုတ်တော်ကိုပူဇော်နေတဲ့အချိန်မှာငါကဘာမှမထူးခြားပါလားငါတိုက်တယ်လည်းမပိုင်ပါလားငါကားတယ်လည်းမပိုင်ပါလားငါဆွဲချိုးတယ်လည်းမပိုင်ပါလားငါအကျွေးတယ်လည်းမကြည်ပါလားဆိုရဲမျော်ကိုတဲ့စိတ်နဲ့ဘယ်တော့မှမလုပ်ပါနဲ့ဓမ္မမိတ်ဆွေများကိုကျွန်တော်တိုက်တွန်းပါတယ်ညော်ကိုတဲ့စိတ်နဲ့ဘယ်တော့မှမလုပ်ပါနဲ့။ကြည်ညိုတဲ့စိတ်နဲ့ပဲလုပ်ပါ။တရာတဲ့စိတ်နဲ့ပဲလုပ်ပါ။ကြည်ညိုတဲ့စိတ်တရာတဲ့စိတ်နဲ့လုံမအနောက်ကစွန့်အင်ရတွတ်သူလိုက်လာတာပါ။အကျိုးပေးချိန်တန်လို့ရှိရင်တွတ်သူစွန့်အင်ရတွတ်သူလိုက်လာတာပါ။အဲ့တော့ဓမ္မမိတ်ဆွေများကိုကျွန်တော်ကဝေမျှချင်တာကဖျားရှိခိုးတဲ့အချိန်မှာပုံမှန်ရှိခိုးနေကြပုံစံတိုင်းပဲနှက်ပင်ရမယ်။ခေမိုးကြီးဆက်ပါကတော့ရမယ်။အားလုံးပြီးပြီဆိုလို့ရှိရင်ပြောရမယ်ပင့်ဖိတ်ရမယ်စကားလေးတစ်လုံးရှိပါတယ်။အလုံးမဲ့မှတ်ထားပြီးပါစัจ java လာတိုက်တောင်းမှာရှိတဲ့တမာဒေဝနှကောင်းနှမျက်များနဲ့နှက်ပြမာများအားเนาะမှတ်ထားပါเนาะအဲ့စကားအဲ့တလုံးကိုထည့်ပြီးတော့မှပင့်ဖိတ်ရပါမယ်ပင့်ဖိတ်ပေးရပါမယ်အဲ့ဒါမပါတဲ့အတွက်မထိရောက်တာပါအဲ့ဒါမပါတဲ့အတွက်မစွမ်းတာပါเนาะအလုံးကပြောကြတယ်ကျမကတော့တနှစ်ရှိပြီကျမကတော့နှစ်နှစ်ရှိပြီကျမကတော့သုံးနှစ်ရှိပြီကျမကတော့ဆယ်နှစ်ရှိပြီမဟာသမယတုတ်တော်ကိုကျမပူဇော်လာတာဆယ်နှစ်ရှိပြီကျမဘာမှမထူးခြားဘူးဘာမှမထူးဆန်းဘူးနံပါတ်1ချက်မျော်ကိုးမှုနဲ့မလုပ်ပါနဲ့လိုချင်တတ်မှတ်မှုနဲ့မလုပ်ပါနဲ့ကြည်ညိုတရာပွားတဲ့စိတ်နဲ့ပဲလုပ်ပါအကျိုးပေးမှုကတွတ်တူနောက်ကနေလိုက်လာပါလိမ့်မယ်ကိုတောင်းဆရာမလို့ဘူးเนาะဖျားတိဖျားတရားဖျားလှုပ်ရက်တရားလှုပ်ရက်ကိုဖျားတရားကိုအကျိုးမျော်ကိုးပြီးတော့မှတစ်ခုခုအကျိုးမျော်ကိုးပြီးတော့မှမလုပ်ပါနဲ့ကြည်ညိုစိတ်နဲ့ပဲလုပ်ပါတရာပွားတဲ့စိတ်နဲ့ပဲလုပ်ပါအ
အချိုးပေးမှုကတွတ်သူနောက်ကနေလိုက်လာပါလိမ့်မယ်ကိုတောင်းပြမလို့နတ်တရားတိပါတယ်တွတ်သူလိုက်လာပါလိမ့်မယ်နော်ငါကတော့ဘာဖြစ်ချင်လို့ငါကတော့တိုက်တွေပေါင်ထားလို့အတိုးတွေပြိနေလို့အကျွေးတွေပြိနေလို့အဲ့လိုစိတ်နဲ့မလုပ်ပါနဲ့ဆိုင်ဝင် request လုပ်ပါတယ်အကြံပေးပါတယ်တင်ပေးပါတယ်ညွှန်ပြပါတယ်နော်ဆိုင်ဝင်ကတကယ်ကျင့်လို့တကယ်ဖြစ်လာတဲ့အတွက်တကယ်ဝင်မြနေတာပါလက်တွေ့ကျင့်ကြံအားထုတ်နေတဲ့လူပါဆိုင်ဝင်ကနော်ပါဇက်ပြောနေတာမဟုတ်ပါဘူးသူများစီကနေလဲ copy ကူးချနေတာမဟုတ်ပါဘူးကိုယ်တိုင်ကြင့်ကြံအားထုတ်ကြိုးကုပ်ပြီးတော့မှရလာတဲ့အဖြေတက်တဲ့အဖြေတွေကိုဆိုင်ဝမ်ကတနိုင်ငံလုံးကထေရဝါဒဗုဒ္ဓဘာသာမြန်မာတွေကိုဆိုင်ဝမ်ပြန်လည်ဝင်မြပေးနေတာပါအလွန်အင်မတန်အစွမ်းထက်တယ်အလွန်အင်မတန်အကျိုးပေးပြန်တယ်သို့တော့ခொနည်းသားသမီးတွေရဲ့ထားတဲ့စိတ်ထားနဲ့တော့တက်ဆိုင်ပါတယ်နော်ကို့မှာထားတဲ့စိတ်ထားမှားနေတယ်ဆိုလို့ရှိရင်ဘယ်တော့မှအကျိုးမပေးပါဘူးအနည်း20လောက်လည်းအကျိုးမပေးပါဘူးအနည်း30လောက်လည်းအကျိုးမပေးပါဘူးနှစ်ပေါင်း80ထိုင်လုပ်နေလေဘယ်တော့မှအကျိုးမပေးပါဘူးညှော်ကိုမှုနဲ့မလုပ်ပါနဲ့ကြည်ညိုတဲ့စိတ်နဲ့ပဲလုပ်ပါမျက်စွာဖျားရှင်ကိုကြည်ညိုတဲ့စိတ်နဲ့ပဲလုပ်ပါနှလုံးသားထဲကနေတရားပွားတဲ့စိတ်နဲ့ပဲလုပ်ပါတိုက်တည်ပြည်လေခြင်းလို့ကားတွေလိုခြင်းလို့ခြံတွေပေါင်ထားတာရှုံးတာတွေပြန်လိုခြင်းလို့ဆိုတဲ့စိတ်နဲ့ဘယ်တော့မှမလုပ်ပါနဲ့ဘယ်တော့မှအကျိုးမပေးပါဘူးနှစ်80လုပ်လေအကျိုးမပေးပါဘူးနော်အကျိုးမပေးတဲ့အပြင်ဒုက္ခတောင်ရောက်ပါလိမ့်မယ်နော်နတ်တွေချိန်သေးတာခံရတဲ့အတွက်ဒုက္ခတောင်ရောက်ပါလိမ့်မယ်အဲ့တော့မျှော်ကိုမှုနဲ့မလုပ်ပါနဲ့စိတ်ထဲကနှလုံးသားထဲကနေပြီးတော့ကြည်ညိုတဲ့စိတ်နဲ့ဖျားရှင်ကိုကြည်ညိုတဲ့စိတ်နဲ့တရားပွားတဲ့စိတ်နဲ့လုပ်ပါကျွန်တော်ကိုယ်တိုင်အားထုတ်ပြီးတော့ကြင့်ကြံပြီးတော့မှလက်တွေ့တွေဖြစ်လာတဲ့အတွက်တနိုင်ငံလုံးကဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာမြန်မာမိကောင်းဖခင်အားလုံးကိုကျွန်တော်ကဝေမျှပေးနေတာပါကျွန်တော်လက်တွေ့ကြင့်ကြံအားထုတ်ပြီးတော့မှကျွန်တော်ကပြန်ဝေမျှတာပါစံတဝါဝါ copy ကူးချပြီးကျွန်တော်ပြောနေတာမဟုတ်ပါဘူးစံတော်ဝါဘာမှမသိပဲနဲ့ဘာမှမတတ်ပဲနဲ့ကျွန်တော်ပြောနေတာမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်ကြုံထူးဆန်းအံ့ဩပွေရာတွေစူပါနက်ထရယ်ကိစ္စတွေတဘာဝလုံးဖြစ်ရက်တွေကိုကျွန်တော်ကိုယ်တိုင်ကြုံတွေ့ပြီးတော့မှအားလုံးကိုကျွန်တော်ကဝေမျှပေးနေတာပဲဖြစ်ပါတယ်နော်ကျွန်တော်ကိုယ်တိုင်လက်တွေ့ကြင့်ကြံနေကိုယ်တိုင်တတ်တတ်လွတ်တွေစားတယ်ကိုယ်တိုင်ဒိဋ္ဌန်တွေဝင်နေအဲ့လိုတွေကြော်ဖြတ်ပြီးတော့မှကျင့်စဉ်တွေကျင့်ပြီးတော့မှဆိုင်ဝမ်ကတနိုင်ငံလုံးကဗုဒ္ဓဘာသာဓမ္မမိတ်ဆွေတွေကိုဆိုင်ဝမ်ကစေတနာအကျိုးနဲ့နော်စေတနာထားပြီးတော့မှဘာအခကျင်းဝင်မှမယူဘဲနဲ့ဆိုင်ဝမ်ကအကျိုးတော်ဓမ္မမိတ်ဆွေတာသနာအကျိုးကိုဆိုင်ဝမ်တည်ဖို့ပေးနေတာပါထမ်းဆောင်ပေးနေတာပါအယံပင်မန်းပါဒီနေ့ဆိုလေတဏီကုံအယံပင်မန်းပါလေအားလုံးအတွက်တနိုင်ငံလုံးအတွက်ဗုဒ္ဓဘာသာမြန်မာပြည်အတွက်ဆိုင်ဝမ်ကအကျိုးတည်ဖို့ပေးရဒီနေ့ဆိုအယံပင်မန်းပါလေနော်နေဘူးချက်တောက်ကြီးထဲမှာဆိုင်ဝမ်အကျိုးတည်ဖို့ပေးတာနော်စေတနာထားပေးတာအဲ့တော့မဟာသမယတုတ်ကိုပူဇော်ရမယ်ဆိုလို့ရှိရင်ခန္ဓာကိုယ်ရေချိုးတန့်စင်မှာကြေးမချိုးနိုင်တဲ့ဒေတာတွေကခန္ဓာကိုယ်ကိုကိုလက်တန့်စင်မှာမျက်နှာတက်ပါသပင်းကိုတေချာဖီးပါသပင်းရှည်တဲ့မိန်းကလေးတွေကသပင်းကိုတေချာစီးပါထုံးပါเนาะသပင်းကိုဖားလျားမချထားပါနဲ့သပင်းကိုထုံးထားပါထုံးပြီးတော့မှဒီကိုယ်လုံးအမွေးနံ့တာပတ်ဖြန်းပါเนาะဖျားခန်းကိုလည်းအမွေးနံ့တာပတ်ဖြန်းပါပတ်ဖြန်းပြီးတော့မှအစစ်စစ်ကိုပုံမှန်ရွတ်နေကြပုံစံတိုင်းအစစ်စစ်ကျွန်တော်တို့ပူဇော်ပါပူဇော်ပြီးသွားပြီနတ်တွေပြင်ပြီးသွားပြီဆိုလို့ရှိရင်နမင်းကြီးလေးပါပင့်ပြီးတဲ့အချိန်မှာเนาะကျွန်တော်တို့နမင်းကြီးလေးပါပင့်တဲ့အချိန်ရှိတယ်အဲ့ဒီနမင်းကြီးလေးပါပင့်တဲ့အချိန်မှာအတူတူတွဲယူရမယ့်စကားတစ်ခုကစကြဝဠာတိုက်တောင်းမှာရှိတဲ့တမာဒီဝနှကောင်းနှမြတ်များနဲ့နတ်ပြမာများအဲ့ဒါကိုထည့်ပြီးတော့ယွတ်ပါเนาะယွတ်ပေးပါเนาะအဲ့ဒါကြံနေခဲ့တဲ့အတွက်အစွမ်းမပြတာပါအဲ့ဒါကြံနေခဲ့တဲ့အတွက်အစွမ်းမခံစားရတာပါเนาะဘာနတ်မှမလာပါဘူးเนาะအဲ့လိုဖြစ်တာပါเนาะအဲ့တော့ကိုယ့်ရဲ့နှလုံးသားတွေကသရာအားလည်းပြင်းထန်ဖို့လိုပါတယ်။ကိုယ့်ရဲ့နှလုံးသားတွေကသရာအားကလည်းပါဝါရှိဖို့လိုပါတယ်။ကိုယုံကြည်မှုရှိဖို့လိုပါတယ်နော်။အဲ့တော့ဒီမဟာသမယအခုကျွန်တော်စီကိုအမျိုးမျိုးလာမင်းနေကြတယ်။ဖုန်းတွေလည်းအတကုံဆက်ကြတယ်။လူမှုရေးလည်းနားမလည်တော့ကိုတိကျင်တာတွေပဲအားလုံးကခொနည်းသားသမီးတွေအကျင့်နော်ဒါကျွန်တော်ခွင့်လွှတ်ပါတယ်နော်။တဖက်လူကကျွန်တော်ကတနိုင်ငံလုံးကိုအကျိုးတည်ဖို့ပေးနေတယ်အားလားမသိဘူးမအားလားကျွန်တော်မှထမင်းစားချိန်တောင်မရှိတော့ဘူးเนาะအခုကအကျိုးကိုတည်ဖို့ပေးနေတာထမင်းတောင်စားခွင့်မပေးတော့ဘူးဟိုတိကျင်တာတွေကိုဇွတ်တွေကိုမေးတော့တာပဲဆရာကျမကလေကျမဘာဖြစ်ချင်တာဆရာကျမကလေအိမ်ပေါင်ထားရတာဆရာကျမကလေလင်းနဲ့ကွဲနေတာဆရာကျမကလေငွေတွေအကျွေးတွေတင်နေတာအိုးကိုဖြစ်ချင်တဲ့ဆန္ဒတွေကိုအတော်မတက်နိုင်ဘူးလူတွေကเนาะကျွန်တော်ကလေကျွန်တော်ဘက်ကလေနည်းနည်းငင်းညာပေးကြပါကျွန်တော်တနိုင်ငံလုံးနဲ့ဆက်ဆံနေရတာနော်ကိုဖြစ်ချင်တာတွေကိုပဲအတ္တတွေကြီးပြီးတော့မှဖုန်းတွေတကွန်ကွန်ဆက်ကြတယ် Messenger ကနေပြီးတော့မှမေးတာဆိုလူမှုရေးပြဿနာပေါင်း16000ကိုကျွန်တော်ကိုမေးတာကျွန်တော်ကဖျားရှင်မဟုတ်ဘူးကဲတင်ရှင်မဟုတ်ပါဘူးနော်ကျွန်တော်ကကဲတင်ပေးလို့မရဘူးကဲတင်ရှင်ကြီးမဟုတ်ဘူးနော်ကျွန်တော်ကလမ်းညွန်ပေးလို့ပဲရတာကျွန်တော်ကနိဗ္ဗာန်စောနော်နိဗ္ဗာန်စော
ဖျားတရားလုပ်ဖို့အတွက်ဘာသာရေးလုပ်ဖို့အတွက်စော်ဩပေးတဲ့နိဗ္ဗာန်စော်ကျွန်တော်ကနိဗ္ဗာန်စော်အဖြစ်ယက်တည်နေတာပါကိုကိုကိုနိဗ္ဗာန်စော်အဖြစ်လဲကျွန်တော်ခံယူထားပါတယ်ပေတဲ့ထီလဲဒီလုပ်ကိုကျွန်တော်လုပ်သွားမှာပါเนาะအဲ့ဒီအတွက်ကျွန်တော်ကစော်ဩပေးလို့ပဲရတယ်เนาะလူတွေကကျွန်တော်ရဲ့ personal အချိန်တောင်မရှိတော့ဘူးဟာဆရာကျွန်မကလေရီးသားနဲ့ကွဲလို့ကျွန်မကလေယောက်ျားနဲ့ကွဲလို့ကျွန်မကလေဟိုအကျွေးတွေတင်နေလို့ကျွန်မကအိမ်ရောင်းချင်တာကျွန်မကလေထီပေါက်ချင်တာကျွန်မကလေနှလုံးထီပေါက်ချင်တာကျွန်မကလေချဲကနန်းပေါက်ချင်တာကျွန်မဟိုအစုံမဲ့ပြဿနာပေါင်း16,000เนาะအစုံမဲ့အစုံမဲ့အဲ့တော့ဟိုတချို့ဆိုရှိတယ်လူမှုရေးလုံးဝနားမလဲကိုပြောချင်တာပဲတည်ကိုပြောချင်တာကိုစွတ်ပြောတာတစ်ဖက်မှာဒီဘက်မှာကျွန်တော်ကအလုပ်ကတအားများတယ်အားလားမသိဘူးမအားလားမသိဘူးကိုပြောချင်တာတွေကိုလှိမ့်ပြီးဖုန်းခေါ်ပြီးတော့ဆိုင်ဝမ်းလားရှင်ဟုတ်ကဲ့ခုပြောသေးတာဆိုင်ဝမ်းလားရှင်ကျမလေးကျမလေးကျမလေးနဲ့ကိုပြောချင်တဲ့အတ္တတွေကိုအရန်ရှည်တန်းတင်ရတယ်ဓမ္မမိတ်ဆွေတွေကနော်အဲ့ဒီအကျင့်တွေကိုအဲ့ဒီအကျင့်တွေကိုပြင်မာဓမ္မမိတ်ဆွေတို့ပြင်စေခြင်းပါတယ်နော်အဲ့ဒီအကျင့်တွေကိုရဲ့အတ္တတွေကိုရှည်တန်းတင်တဲ့အကျင့်တွေကိုပြင်ကြပါပြောကျင်နေကျွန်တော်ကတဏ္ဍာရန်လုံးနဲ့ဆက်ဆံရတာပြောကျင်နေစာလေးတွေခြံထားပြီးကျွန်တော်လူတိုင်းကိုကျွန်တော်ကူညီပေးနေတာเนาะကျွန်တော်စိတ်ရှိရှိထားပြီးတော့မှအပင်ပန်းနေခံပြီးတော့မှလူတိုင်းတဏ္ဍာရန်လုံးကိုကျွန်တော်ပြေးလည်စေခြင်းနဲ့ဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာတွေကိုကျွန်တော်ပြေးလည်စေခြင်းနဲ့เนาะအဲ့ဒါကြောင့်အဲ့လိုမျိုးနှလုံးသားလှလှထားလို့လည်းကျွန်တော်ခုလိုကူညီပေးနေတာစိတ်ချကျွန်တော်အကြံဉာဏ်နေပေးမယ်လူတိုင်းကိုအကြံဉာဏ်ပေးမယ်ဒါပေမဲ့စောင့်ပေးပါမလောကြပါနဲ့ဓမ္မမိတ်ဆွေများမလောကြပါနဲ့เนาะတချို့ဟာရှိတယ်ကိုတည်ကျင်အောင်ဇွတ်ကိုတစ်ဖက်ကအားလားမအားလားမသိထမင်းစားနေလားမသိဘူးရေချိုးနေလားကျွန်တော်မှရေချိုးချိန်ရှိသေးတယ်ထမင်းစားချိန်ရှိသေးတယ်သာသနာကျိုးကိုတည်ဖို့ပေးနေရတာမဟုတ်ဘူးကိုတည်ကျင်အောင်ကျမကလေယောက်ျားနဲ့ क्वे နေတာကျမကလေအိမ်နေဆုံးရှုံးအိမ်နေပေါင်ထားတာတလားကျမကလေဟိုနှလုံးတီတွေပေါက်ချင်တာတလားဟာကိုရဲ့အတ္တကိုလိုချင်တာတွေကိုအတင်းကိုမေးတော့တာပဲတလားဘယ်ဘေးဒင်းဆရာစီမှာအဲ့လိုဖုန်းနဲ့မေးလို့ရတာရှိလေဘယ်ဘေးဒင်းဆရာစီမှာအဲ့လိုမေးလို့ရတာရှိတယ်ကျွန်တော်မေးကျင်တယ်ဓမ္မမိတ်ဆွေတွေကိုကျွန်တော်စိတ်ဆိုးလို့ပြောတာမဟုတ်ဘူးလူမှုရေးနားလည်ပေးကြပါကျွန်တော်ကိုနော်လူမှုရေးကိုသိကျင်တဲ့အတ္တတွေကိုပဲရှေ့တန်းမတင်ပါနဲ့ဓမ္မမိတ်ဆွေများကနော်ကျွန်တော်ကူညီပေးမယ်လူတိုင်းစီကိုကျွန်တော်ကူညီပေးမယ်စိတ်ချကျွန်တော်ပြစ်မထားဘူးနော်ဒါပေမဲ့အချိန်ကျွန်တော်အတွက်အချိန်မလောက်ဘူးအချိန်အရန်ကုန်တယ်ကျွန်တော်အတွက်ဘာလို့ဓမ္မမိတ်ဆွေတွေအတွက်ကျွန်တော်အကျိုးတည်ဖို့ပေးနေတာလေနော်ဓမ္မမိတ်ဆွေတွေအတွက်ကျွန်တော်အခုထမ်းရွက်ပေးနေတာထမ်းဆောင်ပေးနေတာအရန်ပင်မဒီနေ့ဆိုလည်းအရန်ပင်မနဲ့ကျွန်တော် live တော့ပို့ရတာနေဘူးကျဲသေးကြီးတယ်နော်တမမိတ်ဆွေများအဲ့တော့ကျွန်တော်ပြောချင်တာပူဇော်တော့မယ်ဆိုလို့ရှိရင်အဲမဟာသမ ्या တုတ်တော်ကြီးကိုတစ္ဆာရေစင်အဓိဋ္ဌာန်နဲ့တွားပါနော်စကြဝဠာတိုက်တောင်းမှရှိတဲ့တမာဒေဝနှစ်ကောင်းနှစ်မျက်များနဲ့နှစ်မျက်ပါများနော်အဲ့ဒါကိုထည့်ပြီးတော့ပူဇော်ပေးပါတမာဒေဝနှစ်ကောင်းနှစ်မျက်များနဲ့နှစ်မျက်ပါများတရားမှတ်ထားပါအချိန်ချိန်ပြောနေတာနော်အချိန်ချိန်ခဏခဏထပ်ထပ်ပြောနေတာမှတ်မိအောင်လို့ပြောနေတာနော်ကျွန်တော်မှတ်မိအောင်ပြောနေတာပါတမာဒေဝနှကောင်းနှက်မြတ်များနဲ့စကြဝဠာမှစကြဝဠာတိုက်တောင်းမှရှိတဲ့အကုန်လုံးကိုပင့်လိုက်တာเนาะကိုရွတ်ဖတ်ပူဇော်နေတဲ့အချိန်မှာကျွန်တော်တို့ကအကုန်လုံးကိုပင့်လိုက်တာเนาะစကြဝဠာတိုက်တောင်းမှရှိတဲ့တမာဒေဝနှကောင်းနှက်မြတ်များနဲ့နှက်မြတ်များဆိုအကုန်လုံးကိုပင့်လိုက်တာเนาะပင့်ပြီးတော့မှပဋ္ဌာန်းနေရွတ်မယ်မဟာသမ ्या တုတ်တွေပူဇော်မယ်ပူဇော်တဲ့အချိန်မှာလည်းနောက်ထပ်တစ်ခုထပ်ပြီးဖြည့်ပြီးတော့ပြောပေးပါမယ်နောက်တစ်ခုကဘာလဲဆိုတော့ဆရာရှင်နဲ့တတုတ်သေးယူရမှာလား9တုတ်လုံးယူရမှာလားတဲ့ကျွန်တော်တစ်ခါလဲပြောပြီးပင်တော့ live မှာတစ်ခါလဲပြောပြီးပါမယ်9တုတ်လုံးယူရပါမယ်တတုတ်သေးမဟုတ်ပါဘူးเนาะတတုတ်သေးယူရတာမဟုတ်ပါဘူးထမင်းစားလို့ရှိရင်ဟင်းထမင်းဟင်းစားလို့ရှိရင်ဟင်းစားမပါပဲစားလို့ရလားဓမ္မမိတ်ဆွေများเนาะစားမပါပဲဟင်းဒီပေါ့ပြက်ပြက်နဲ့စားလို့မကောင်းဘူးအဲ့လိုပဲမဟာသမ ्या တုတ်တော်ကြီးကိုတတုတ်သေးဖောက်ပြီးတော့ဓမ္မမိတ်ဆွေများတရားချစ်ခင်သူဓမ္မမိတ်ဆွေများတို့များပရိသတ်များเนาะကျွန်တော်တို့စားလို့ရလားစားမပါတဲ့ဟင်းကိုစားလို့ရှိရင်ပေါ့ပေါ့ကြီးလေအဲ့လိုပဲမဟာသမ ्या တုတ်တော်ကိုခုနှစ်တုတ်စလုံးပူဇော်ပေးပါဓမ္မမိတ်ဆွေများတတုတ်သေးကွက်ပြီးတော့ပူဇော်ရမှာမဟုတ်ပါဘူးအဲ့လိုမျိုးတတုတ်သေးကွက်ပြီးပူဇော်တဲ့လူတွေကလည်းဘာအစွမ်းတတ္တိမှပြမှာမဟုတ်ပါဘူးစိတ်ချပါနော်နတ်တွေမကြိုက်ပါဘူးဖောက်ထွက်ပြီးတော့မှစီမင်းစီကံအတိုင်းမနေဘဲနဲ့သွားလို့ရှိရင်လည်းနတ်တွေဒီမကြိုက်ပါဘူးနတ်တွေချိန်သေးပါတယ်မကြိုက်တဲ့အတွက်နတ်တွေစိတ်ဆိုးပါတယ်နတ်တွေချိန်သေးပါတယ်စင်ချင်မှာနော်ကျွန်တော်စေတနာနဲ့ပြောတာနော်ကျွန်တော်တိလို့တက်လို့ဒါကကျွန်တော်တကယ်နားလေလို့တိလို့တက်လို့စေတနာနဲ့ပြောတာပါကျွန်တော်ဒီပါချုပ်ဆရာတော်ဘုရားကြီးရဲ့တရားတွေကိုလည်းအမြဲတမ်းနာယူနေတဲ့လူတစ်ယောက်ပါနော်ပါချုပ်ဆရာတော်ဘုရားကြီးရဲ့တရားတော်တွေကိုလည်းကျွန်တော်အမြဲတမ်းနာယူနေတဲ့လူတစ်ယောက်ဖြစ်တဲ့အတွက်ကျွန်တော်တိလို့တက်လို့ကျွန်တော်ပြောတာနော်ဝင်မြပေးတာနော်တက်ရောက်ကကျွန်တော်ပြောနေတာမဟုတ်ပါဘူးနော် copy ကူးပြီးပြောနေတာမဟုတ်တက်ရောက်ကကျွန်တော်ပြောနေတာမဟုတ်ဘူးနားလေလို့တကယ်နားလေလို့ကျွန်တော်ပြောပေးနေတာနော်အဲ့တော့မဟာသမ ्या တုတ်တော်ကြီးကိုဓမ္မမိတ်ဆွေတို့များပရိသတ်ကတတုတ်သေးမယွတ်ပါနဲ့ခုနှစ်တုတ်စလုံးအကုန်ယွတ်ပေးပါခုနှစ်တုတ်စလုံးအကုန်ယွတ်ရပါမယ်အစအဆုံးတထိုင်နဲ့ယွတ်ရပါမယ်တေချာနားထောင်ပေးပါအများကြီးပဲလာမင်းနေကြတယ်အများကြီးပဲ
เนาะพญาสิงห์ชื่อมาเว้ยยั่วบ่แม่เป็นญามายั่วโลไม่ได้บ่หมู่มหาตะเหมียตกตู่พญาสิงห์ชื่อมาพญาเจ้าส่องชื่อมาเว้ยยั่วได้บ่แม่เนาะโตมยาปริตัตญาเนาะธรรมธรรมปริตัตญาโตมยาธรรมปริตัตญาพญาเจ้าส่องชื่อมาเว้ยยั่วได้บ่แม่โตมยาปริตัตญาเนาะไอ้หยาบ่แล้วไม่ยั่วได้บ่หมู่ทมิ้งซาแก้นมาแล้วไม่ยั่วได้บ่หมู่เอแก้นเนี่ยมาแล้วไม่ยั่วได้บ่หมู่พญาแก้นมาเว้ยโยโยเตเตลีลีซาซาจีญูตราบัวซัวเนี่ยณัฐเตโอป่วยเป่มีโดมาโยเตลีซาซัวเนี่ยยั่วได้บ่แม่พี่တော့နောက်တစ်ခုရှိတယ်ဖျားစာအုပ်တွေကိုချိန်နှင်းဘက်ထဲမှာမချပါနဲ့ခုံလေးဝယ်ပါကျွန်တော်အကြံပေးပါနဲ့ဓမ္မမိတ်ဆွေများဘာကြောင့်မတိုးတက်တာလဲမဟာသမယတုတ်တော်ကိုပူတော့ပူစော်နေတယ်ရွတ်တော့ရွတ်နေတယ်ဓမ္မတို့များပြိဿများကတရားဓမ္မပြိဿများကမထူးကြဘူးနှစ်တီအကျိုးမပေးဘူးမှားနေလို့ပါနီးလန်းနေမှားနေလို့ပါเนาะစီကန်းရှိပါနေရာတကာမှာစီကန်းဆိုတာရှိပါတယ်စီကန်းတီတန်ဖိုးပါเนาะစီကန်းတီရှိပါတယ်သူ့မှာချမှတ်ထားတဲ့စီကန်းတီရှိပါတယ်အဲ့ဒီစီကန်းတီနဲ့မညီတဲ့အတွက်ဒုံများပြိတ္တကစီကန်းတီနဲ့မညီတဲ့အတွက်အကျိုးမပေးတာပါเนาะဘာကြောင့်အကျိုးမပေးတာလဲစီကန်းတီနဲ့မညီတဲ့အတွက်အကျိုးမပေးတာပါเนาะစိုင်းဝမ်းခုဘာလို့အကျိုးပေးတာလဲစိုင်းဝမ်းဘာလို့ခုပတ်စံနေချမ်းသာတာလဲစိုင်းဝမ်းခုဘာလို့တင်းနှောင်းတင်းနေနေနိုင်တာလဲစိုင်းဝမ်းခုလူတွေကဘာလို့ခုပြိဒုံများပြိတ္တတွေကခုစိုင်းဝမ်းကိုဘာလို့ချစ်လာတာလဲအရင်နဲ့မတူတော့ဘဲနဲ့ဘာလို့ချစ်လာတာလဲနီးမှန်လမ်းမှန်နေတဲ့အတွက်စီကန်းရှိရှိနေတဲ့အတွက်စိုင်းဝမ်းကအခုလိုမျိုးအချိန်တို့အတွင်းနဲ့အောင်မြင်လာတာပါစိုင်းဝမ်းအခုလိုမျိုးအချိန်တို့အတွင်းနဲ့ပေါက်ပေါက်ထွက်လာတာပါလူတိလာတာပါအောင်မြင်လာတာပါအဲ့ဒါဘာလဲဒီမဟာသမယတုတ်တော်ကြီးရဲ့ချမှတ်ထားတဲ့စီကန်းနေအတိုင်းနေတယ်ရိုးရိုးတေးတေးနေတယ်လေးလေးစားစားနေတယ်စီကန်းထဲမှာနေတယ်နှက်တွေကိုအမြင်ကပ်အောင်မလုပ်ဘူးနှက်တွေချစ်အောင်နေတယ်ဒါကြောင့်မလို့ကျွန်တော်ဒီအချိန်တို့အတွင်းလူတိလာတာပါတနိုင်ငံလုံးပေါက်ထွက်လာတာပါတနိုင်ငံလုံးလူတိလာတာပါစိုင်းဝမ်းကိုနော်အဲ့ဒါကြောင့်မလို့ဒုံကြားတရားပရိသတ်ကနော်အခုမှားနေတဲ့အကျင့်လေးတွေကိုစိုင်းဝမ်းကလမ်းညွန်ပြပေးနေတယ်နော်တရားလမ်းပြပေးနေတယ်နိဗ္ဗာန်စောလုပ်ပေးနေတယ်တရားလမ်းပြပေးတိလို့တက်လို့နားလေလို့နိဗ္ဗာန်စောလုပ်ပေးနေတယ်ဒုံကြားပရိသတ်ကတရားနာပရိသတ်တွေဟာပြုပြင်မှာနော်ပြုပြင်လိုက်ပါမတိဘူးဆိုရင်ပြုပြင်ပြုပြင်ပြီးတော့မှရှစ်ခိုးပါကိုးကွယ်ပါပူဇော်ပါနော်ဒုံကြားပရိသတ်ကနော်အဲ့တော့ပြီးတော့ဖျားဒေသနာစာအုပ်တွေကိုလည်းဒုံများပြိတ္တကတရားနာပြိတ္တကအောက်မှာမချပါနဲ့ခြေနင်းဘက်ထဲမှာမချပါနဲ့ဖျားရှင်ရဲ့နှုတ်เนาะမြတ်စွာဘုရားရဲ့နှုတ်ကပတ်တော်ကနေထွက်ထားတဲ့အလွန်တန်မိုးဖြတ်လို့မရတဲ့ဒေသနာတော်တွေကိုခြေနင်းဘက်ထဲမှာမချပါနဲ့ခုံလေးပေါ်မှာထားပါเนาะခုံလေးပေါ်မှာထားပါအမျိုးသမီးများအထူးသဖြင့်เนาะဆိုင်ဝမ်းနိဗ္ဗာန်စောလမ်းညွန်ပါတယ်အမျိုးသမီးများเนาะသဘင်နေထမိန်နေအင်ကြီးတွေနဲ့မထိပါနဲ့ဖျားဒေသနာတော်ရဲ့စာအုပ်တွေကိုရိုသေလေးစားစွာပူဇော်ပေးပါထပိန်နေနဲ့မထိပါနဲ့ဇပင်နေနဲ့မထိပါနဲ့เนาะဖျားရဲ့ဒေသနာတော်နှုတ်ကနေထွက်ထားတဲ့မိတ်ဆိုထားတဲ့ဖျားရဲ့အလွန်အင်မတန်တကိုးကြီးတဲ့နှုတ်ထွက်စကားတွေဒီဖျားစာတွေဒီအလွန်အင်မတန်တကိုးကြီးပါတယ်ဒါကြောင့်မလို့အမျိုးသမီးတွေများအထူးသဖြင့်เนาะဒုံများပြိတ္တတရားနာပြိတ္တများเนาะအမျိုးသမီးတွေအထူးသဖြင့်ထပိန်နေနဲ့မထိပါနဲ့ခြေနင်းဘက်ထဲမှာစာအုပ်တွေကိုမချပါနဲ့ကျွန်တော်တိုက်တွန်းပါတယ်လမ်းညွန်ပေးပါတယ်နှိုးစော်ပေးပါတယ်တရားလမ်းပြပါတယ်ကျွန်တော်တရားလမ်းပြပေးတာနော်လမ်းညွန်တို့များပြိတ္တကိုလမ်းညွန်ပေးပါတယ်ဖျားစာအုပ်တွေကိုခြေနင်းဘက်ထဲမှာမချပါနဲ့တို့များပြိတ္တများခုံလေးနဲ့ပူဇော်ပေးပါနော်ခုံလေးနဲ့ပူဇော်ပေးပါနော်အဲ့လိုစီကန်းတွေကိုလိုက်တာမယ်လိုချင်တတ်မှတ်စိတ်နဲ့ကြည်ညိုတာမဟုတ်ဘူးနော်ဝိပဿနာစိတ်နဲ့တမထစိတ်နဲ့နော်ဖျားရှင်ကိုကြည်ညိုတရာပွားတဲ့စိတ်နဲ့လောဘမောဟဒေါသကင်းတဲ့စိတ်နဲ့ပူဇော်မယ်ဆိုရင်ဒုံပြားတရားနာပရိသတ်ချက်ချင်းလက်ငင်းအကျိုးပေးမယ်နော်ဒုံပြားတရားနာပရိသတ်ချက်ချင်းလက်ငင်းဒုံပြားပရိသတ်ချက်ချင်းလက်ငင်းအကျိုးပေးမယ်ဒုံပြားပရိသတ်နော်အဲ့တော့လူမှုရေးတွေလည်းပြည်လဲစေခြင်းနဲ့ကုသိုလ်လည်းရခြင်းနဲ့ဝမ်းလဲဝခြင်းနဲ့ဥမတောက်မသီလစောင့်လို့ရတာဒုံပြားပရိသတ်နော်ဥမတောက်မဘာဖြစ်လဲဥမတောက်မသီလစောင့်လို့ရတာနော်အဲ့တော့ဒုံပြားတရားနာပရိသတ်ကလောကီရောလောကုတ္တရာရောအကျိုးပေးခြင်းနဲ့မြန်ခြင်းနဲ့ဆိုလို့ရှိရင်စီကံနေရှိပါတယ်အဲ့ဒီစီကံတွေကိုဒုံများတရားနာပရိသတ်ကလိုက်နာပါကြင့်သုံးပါเนาะအထူးသဖြင့်အမျိုးသမီးများဖျားဒေသနာတော်စာအုပ်တွေကိုခြေနှင်းဘက်ထဲမှာမချပါနဲ့ခုံလေးနဲ့ပူဇော်ပေးပါเนาะသဘင်နဲ့မထိပါနဲ့အင်းကြီးတွေနဲ့မထိပါနဲ့ထမိန်နေနဲ့မထိပါနဲ့เนาะဖျားဒေသနာတော်စာအုပ်တွေအလွန်တန်မိုးဖြတ်လို့ပြရတဲ့ဖျားဒေသနာတော်စာအုပ်တွေကိုဒုံများပရိသတ်ကထမိန်နေနဲ့မထိပါနဲ့ခြေနှင်းဘက်မှာမချပါနဲ့เนาะအဲ့လိုမျိုးတန်မိုးထားပါเนาะပြီးရင်ဖျားကန်းထဲမှာလည်းအမွေးနံ့တာတွေဖြန်းမှာတမာဒေဝနတ်ကောင်းနတ်မြတ်တွေသည်အလုံးအင်မတန်အစွမ်းထက်တဲ့နတ်ပြမာတွေသည်ရွှေကိုကြိုက်ပါတယ်ရွှေခွက်တွေကိုကြိုက်ပါတယ်ရွှေကိုသဘောကျပါတယ်
နတ်တွေသည်ရွှေကိုအလွန်အင်မတန်သဘောကျပါတယ်နော်အလွန်အင်မတန်သဘောကျပါတယ်နတ်တွေသည်နော်ပြီးလို့ရှိရင်အမွေးနတ်တာကိုနတ်ဒီအရန်ချိုက်ပါတယ်ဆိုင်းဝမ်းဆိုရင်အိမ်မှာဖျားခန်းမှာအမွေးနတ်တာတွေပူဇော်ထားပါတယ်အမွေးစီအိုးတွေပူဇော်ထားပါတယ်နော်အမွေးစီအိုးတကယ်တော့တပည့်တော်တပည့်တော်ကြီးဂုံတရင်ကမှွေးပြီးတော့ကြော်စောရပါစေသားဆိုပြီးတော့တစ္ဆာဒိဋ္ဌံပြုတာအခုလက်တွေ့နော်အခုဆိုင်းဝမ်းဟုံးဟုံးထားအခုတနိုင်ငံလုံးကဆိုင်းဝမ်းကိုချစ်နေတယ်နော်လက်ခံကြတယ်လူကြီးတွေချစ်ကြတယ်တန်ဃာတော်တွေချစ်ကြတယ်လူကြီးတွေချစ်ကြတယ်ဒါဘာလို့လဲကိုယ့်ရဲ့တရားစိတ်မြတ်စွာဘုရားအပေါ်မှာကြည်ညိုလွန်းတဲ့စိတ်တရားလွန်းတဲ့စိတ်ကအားကောင်းတဲ့အတွက်ပူဇော်လိုက်တဲ့အားအယံကောင်းတဲ့အတွက်ဘာမှလောဘဒေါသမောဟနဲ့ပူဇော်တာမဟုတ်တဲ့အတွက်နော်ဆိုင်းဝန်းကအခုလိုအမွေးစီပူဇော်လိုက်တဲ့အချိန်မှာနော်ဒီအမွေးစီကက်လူပူဇော်ရတဲ့အကျိုးအကြောင်းဘုရားတပည့်တော်ကြီးဂုံတရင်လဲမွေးပြီးတော့မှကောင်းတဲ့နဲ့ကြော်စောရပါစေသားဆိုပြီးတော့မှတစ္ဆာဆိုလိုက်တာเนาะအခုတနိုင်ငံလုံးကဆိုင်ဝမ်းကိုချစ်ကြတယ်နတ်တရားမနေနိုင်ဘူးအဲ့တော့ဆိုင်ဝမ်းကဒုံများပြိတ္တတရားတံပြိတ္တကိုပြောချင်တာကကိုယ့်ရဲ့စိတ်ကိုထားတတ်ဖို့လိုတယ်စိတ်ထားတတ်ပါစေလောဘတွေမောဟတွေအတ္တတွေနဲ့လုံးဝမပူဇော်ပါနဲ့เนาะမပူဇော်ပါနဲ့เนาะပူဇော်တဲ့စိတ်ရင်းမှန်ပါစေအဲ့ဆိုရင်ချက်ချင်းလက်ငင်ရက်ပိုင်းလပိုင်းအတွင်အကျိုးပေးပါမယ်ချက်ချင်းအကျိုးပေးတာနော်ကြောက်ခမန်းလိလိကြောက်စရာကောင်းတော့အောင်အကျိုးပေးမြန်တာနော်အုံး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 နဲ့ချက်ချင်းအကျိုးပေးတာပြီးတော့လမ်းကြောင်းမှာလေကိုဘာလောက်လောက်အစဉ်ပြေတာဘသူနဲ့စကားပြောလိုက်ပြောလိုက်ကိုရဲ့အာဏာဇက်ကအရန်ပြင်းထန်တာနော်ကိုရဲ့အာဏာဇက်ကအရန်ပြင်းထန်တာနော်ဒုံများပြိတ္တနော်အဲ့တော့ဒုံများပြိတ္တကိုဒုံများတရားနာပြိတ္တကိုကျွန်တော်ကတရားလမ်းပြပေးပါတယ်ညွန်ပေးပါတယ်အားလုံးနော်အဲ့တော့ရိုးတေစွာပူဇော်ကြပါကျိုးသေးစွာကြည်ညိုကြပါစီကံရှိရှိပူဇော်ကြပါเนาะမထီမဲ့မြင်မလုပ်ပါနဲ့နတ်တေရတိပါတယ်အဲ့လိုမျိုးပူဇော်လာပြီဆိုလို့ရှိရင်တဖြည်းဖြည်းနဲ့ကိုသွားတဲ့လမ်းကြောင်းမှာအကုန်လုံးရှော့ရှော့ရှူရှူဖြစ်တာเนาะကိုဘာပဲလိုချင်လိုချင်ကိုဘာပဲစိတ်ကနေကိုပါစက်ကပြောစရာမလိုဘူးတိလားအဲ့လိုမျိုးအောင်ပြင်လာပြီဆိုလို့ရှိရင်တို့များတရားနာပြိတ္တများအောင်ပြင်လာပြီဆိုလို့ရှိရင်တို့များတရားနာပြိတ္တတွေကပြောစရာမလိုစိတ်ထဲကတက်လိုက်တာနဲ့နတ်တေရတိတယ်တခါလဲဖြည့်စည်းပေးတာဒုံးဆိုပြီးတခါလဲဖြည့်စည်းပေးတာတို့များပြိတ္တเนาะအဲ့တော့အဲ့လိုမျိုးပူဇော်ပေးပါမဟာသမယတုတ်တော်ကြီးကိုအဲ့လိုမျိုးတို့များပြိတ္တပူဇော်ပေးပါခုနှစ်တုတ်လုံးတို့များတရားနာပြိတ္တက9တုတ်လုံးရွတ်ရပါမယ်နော်9တုတ်လုံးရွတ်ပြီးပါနော်9တုတ်လုံးတတုတ်သေးမရွတ်ပါနဲ့တတုတ်သေးမရပါဘူး9တုတ်လုံးတို့များတရားနာပြိတ္တရွတ်ရပါမယ်ခုံလေးထားပါခုံလေးနဲ့ပူဇော်ပါခြေနင်းဘက်ထဲမှာမထားပါနဲ့အမွေးနတ်တာဖြန်းပါရွှေကိုသုံးပါအထူးသဖြင့်ရွှေကိုသုံးပါနော်တို့များတရားနာပြိတ္တဟုတ်ပြီအဲ့တော့ပြီးတော့ပူဇော်ပြီးသွားလို့ရှိရင်လည်းနောက်ဆုံးမှာပြန်ပြီးတော့မှနတ်ပင်တဲ့အချိန်မှာတစ္ဆာဆိုပါမယ်တစ္ဆာရည်စင်တောက်ပါမယ်ခွက်နဲ့တစ္ဆာရည်စင်တောက်ပါမယ်နော်နော်တို့များတရားနာပြိတ္တတစ္ဆာရည်စင်နဲ့နော်တစ္ဆာရည်စင်နဲ့တတစ္ဆာပြုတ်ပါမယ်ပြုတ်တဲ့အချိန်မှာတစ္ဆာရည်စင်နဲ့တစ္ဆာပြုတ်တဲ့အချိန်မှာခုနကလိုပဲစပြီးတော့ပင့်ဖိတ်ခဲတော့လိုပဲတို့များတရားနာခဏလေးနော်တရားနာပြိတ္တများတို့များတရားနာပရိသတ်ကတစ္ဆာရည်စင်เนาะနောက်ဆုံးမှာဖျားကတော့ပြီးတဲ့အချိန်မှာတို့များတရားနာပရိသတ်ကတစ္ဆာရည်စင်ကိုတောက်ပြီးတော့မှာတစ္ဆာဆိုတဲ့အချိန်မှာခုနကပင့်ခဲ့တယ်လို့ပဲနတ်တွေပင့်ခဲ့တယ်လို့ပဲလာပါပြီเนาะအဲ့ချိန်မှာလာပြီเนาะအရင်အရေးကြီးတယ်เนาะတို့များတရားနာပရိသတ်တေချာလေးမှတ်ပါတေချာလေးမှတ်ပါတို့များတရားနာပရိသတ်မဟာသမယတုတ်တော်ကိုအားလုံးပူဇော်နေတဲ့တနိုင်ငံလုံးကပူဇော်နေတဲ့ဓမ္မမိတ်ဆွေများမှတ်ပါတေချာမှတ်တော့ပြောတော့မယ်เนาะစကြဝဠာတိုက်တောင်းမှာရှိတဲ့နတ်များနတ်မြမာများအာတစ္ဆာပြုတ်တိုင်တယ်ပါတယ်အရှင်မြတ်ဖျားပြန်ပြီးတစ္ဆာဆိုရမယ်နော်ပင့်ခဲ့တော့ကလည်းအဲ့လိုပင့်နေနော်တို့များတရားနာပရိသတ်အဲ့လိုပင့်နေနော်စကြဝဠာတိုက်တောင်းကနတ်မြမာတွေအာပင့်ဖိတ်ပါသည်ဆိုပြီးပင့်နေပင့်ပြီးသွားလို့မဟာသမယတုတ်တော်ကိုပူဇော်ပြီးပြီဆိုတဲ့အချိန်မှာတို့များတရားနာပရိသတ်ကတစ္ဆာရည်ကိုတောက်ရမယ်ဒီလိုမျိုးပူဇော်ခဲ့တာမှန်ကန်ပါတယ်ဆိုတဲ့အကြောင်းတစ္ဆာတောက်ရမယ်ရေတောက်ရမယ်နေတိုင်းတောက်ရမယ်နော်ထပ်ပြီးမေးတယ်မေးခွန်းနေမေးတယ်နော်ဆိုင်ဝိုင်းကိုမေးခွန်းနေမေးတယ်
နေတိုင်းတောက်ရမှာလားဆရာတဲ့နေတိုင်းတောက်ရမှာပါတစ္ဆာရေးစဉ်နေတိုင်းပူဇော်တိုင်းတောက်ရမှာပါနော်အချိန်တိုင်းတောက်ရမှာပါကိုတစ်ချိန်ယူရင်တစ်ချိန်တောက်ရမယ်ဆယ်ချိန်ယူရင်ဆယ်ချိန်တောက်ရပါမယ်တစ္ဆာရေးစဉ်ရနော်တို့များတရားနာပရိသတ်နော်အဲ့တော့ကျွန်တော်ကပြောချင်တာကနောက်ဆုံးတစ္ဆာပြုတဲ့အချိန်မှာလည်းစัจ java ဝလာတိုက်တပေါင်းမှာရှိတော့တမာဒီဝနှကောင်းနှက်မြတ်များအားတစ္ဆာပြုအဋ္ဌံမှာဤဖျားဆိုပြီးတော့မှပြန်ပြီးတိုင်တယ်ရမယ်နော်မှတ်ထားနော်အရေးကြီးတယ်နော်စัจ java ဝလာတိုက်တပေါင်းနော်အဲ့ဒီရဲ့နီလန်းဒီကျွန်တော်ဘယ်သူရှိရမှာ copy ကူးထားတာမဟုတ်ပါဘယ်ဆရာမှတင်ပေးထားတာမဟုတ်ပါကျွန်တော်ကပုံကိုတင်ပေးထားတာပါနော်အဲ့လိုရွတ်ဆိုရပါမယ်ဆိုတာကိုကျွန်တော်ကိုပုံကိုတင်ပေးထားတာပါအဘဘိုးမင်းကောင်တင်ပေးထားတာပါအဘဘိုးဘိုးအောင်တင်ပေးထားတာပါနော်တို့များတရားနာပရိသတ်နော်ကျွန်တော်ဒီဘသူစီယာမဆရာတင်ပြီးကူးချထားတာမဟုတ်ပါ copy ယူထားတာမဟုတ်ပါအဲ့ဒီနီလန်ဒီဘသူစီယာမ copy ယူထားခြင်းမဟုတ်ပါကျွန်တော်ရဲ့ကိုယ်ပိုင်နီလန်ဖြစ်ပါတယ်နော်ပုံကိုဒီပေးတဲ့ပုံကိုဒီပြောတဲ့ကိုယ်ပိုင်နီလန်ဖြစ်ပါတယ်နော်အဘဘိုးမင်းကောင်ပြောတဲ့နီလန်မှာအဘဘိုးဘိုးအောင်ပြောတဲ့နီလန်မှာနော်ပုဂ္ဂိုလ်တွေကကျွန်တော်တို့ဒီလိုရွတ်ပါငါသားရည်လို့နီလန်ခိုင်လိုင်းပေးထားတဲ့နီလန်ကိုဓမ္မမိတ်ဆွေတရားနာပရိသတ်တွေကိုတို့များပရိသတ်တွေကိုကျွန်တော်ကပြန်လည်ဝင်မြပေးတာပါเนาะကုသိုလ်ပြန်လုပ်တာပါเนาะအဲ့လိုလုပ်ဖို့တော့ကိုလည်းကျွန်တော်မှခွင့်တောင်းရသေးတယ်เนาะအဘဘုံမင်းကောင်နဲ့ဘဘုံအောင်ခွင့်တောင်းရသေးတယ်အဘတို့ကခွင့်ပြုတယ်ဆိုမှခொနည်းရဲ့သားသမီးကိုကျွန်တော်အကူညီပေးတာเนาะအဲ့တော့တစ္ဆာရည်စီကိုအဲ့လိုတောက်ရပါမယ်နေတိုင်းတောက်ရပါမယ်ခွတ်တုတ်စလုံးရိုးရပါမယ်เนาะပြီးတော့ဒီနေ့တစ်ခါလဲကျွန်တော်အဆင်ပြေစေမဲ့ခါတိုင်းလိုပဲပေါ့နော်အဆင်ပြေစေမဲ့နီလန်လေးတစ်ခုကျွန်တော်ဝေမျှပေးမယ်တို့များတရားနာပရိသတ်ကိုနော်ခဏလေးနော်အားလုံးအခက်ခဲအကျက်တဲတွေနဲ့ရင်ဆိုင်နေနေကြရတဲ့တို့များတရားနာပရိသတ်တွေအကုန်လုံးကိုဒီနေ့နီလန်ကောင်းလေးတစ်ခုပေါ့နော်ရေရရလေးတစ်ခုပေါ့နော်ကျွန်တော်တိတဲ့အထွေထွေဘူးတူတာတွေကနေပြီးရေရရလေးတစ်ခုဝေမျှပေးမယ်တရားနာပရိသတ်တွေကိုနော်လိုက်လုပ်ကြည့်ပါထူးခြားပါလိမ့်မယ်လိုက်လုပ်ကြည့်ကြပါနော်အဆင်ပြေတာတွေတွေ့ရပါလိမ့်မယ်နော်အဲ့တော့စာအုပ်မဟာသမ ्या တုတ်တော်ကိုမှာယူခြင်းနဲ့မှာကြတဲ့ဓမ္မမိတ်ဆွေများတို့များတရားနာပရိသတ်တွေအတွက်ဆိုင်းဝန်းကဒါဆိုင်းဝန်းကုသိုလ်လုပ်တာပါနော်မဟာတမယတုတ်တော်ပူစာအုပ်ပူဇော်မှသာလျှင်ရမှာပါနော်စာအုပ်ဝယ်ပြီးပူဇော်တဲ့သူမှသာလျှင်ရမှာပါမဟာတမယတုတ်တော်ကိုတုတ်တော်ပူဇော်တဲ့သူမှသာလျှင်ဒီလက်ဆောင်ကိုရမှာပါနော်လက်ပတ်ကြိုးလေးတွေကုံသွားပြီဆိုရင်ဆရာတော်ဘုရားကြီးရဲ့မိုင်းဖုံးဆရာတော်ဘုရားကြီးရဲ့အဆောင်လက်ပတ်ကြိုးလေးတွေကုံသွားပြီဆိုလို့ရှိရင်ကျွန်တော်အခုလိုမျိုးဆရာတော်ဘုရားရဲ့ဓာတ်ပုံကိုနော်ပုံတော်ပေါ့နော်ပုံတော်ကိုကျွန်တော်လက်ဆောင်ထည့်ပေးပါမယ်ဒါကျွန်တော်ကုသိုလ်လုပ်တာပါနော်နော်ဆရာတော်ဖျားရဲ့ဓပုံလေးကိုဆိုင်းဝိုင်းကဒုံများတရားနာပရိသတ်အတွက်ဒါကုသိုလ်လုပ်တာပါအိမ်မှာပလတ်စတစ်ပြီးပလတ်စတစ်လောင်းပြီးတော့ပဲပူဇော်အိမ်မှာဘောင်လေးကုပြီးတော့ပဲပူဇော်လို့ရပါတယ်ဒုံများတရားနာပရိသတ်နော်ဒါဆိုင်းဝိုင်းကကုသိုလ်လုပ်တာပါနော်ဆိုင်းဝိုင်းရဲ့ဒါကိုပိုင်ချွင်းထဲစာငွေတွေကနေပြီးတော့မှကုသိုလ်လုပ်တာပါဒုံများတရားနာပရိသတ်ကိုကုသိုလ်လုပ်တာပါနော်ဒါတကယ်လို့ဟုတ်ကွာကိုတတိုးစောပေးထားတဲ့အဆောင်လက်ပတ်ကြိုးလေးတွေကုံသွားပြီဆိုလို့ရှိရင်အဆောင်လက်ပတ်ကြိုးလေးတွေပေးတာတွေလှူတာတွေကုံသွားပြီဆိုလို့ရှိရင်ဒီဓာတ်ပုံလေးတွေပူဇော်ဖို့ရာအတွက်ထည့်ပေးပါမယ်เนาะဒါဆိုင်ဝမ်ကုသိုလ်လုပ်တာပါဆိုင်ဝမ်ကုသိုလ်လုပ်ပေးတာပါเนาะအဲ့တော့နီလန်လေးเนาะအခက်ခဲတွေပြေပြောက်စေဖို့နီလန်လေးကိုဝင်ပြပေးမယ်เนาะဟုတ်ကဲ့ဒါဟိုဓမ္မမိတ်ဆွေများစာအုပ်မှခြင်းနဲ့ဓမ္မမိတ်ဆွေများက Messenger ကိုလာပေးပါနော် Messenger ကိုလာပေးပါချက်ပေါက်ကိုလာပေးပါတို့များတရားနာပရိသတ်များနော်တို့များတရားနာပရိသတ်များ Messenger ကိုလာပေးပါနော်ဒါအခုနီးလန်းဝင်များတော့မယ်နော်တရားနာပရိသတ်များနော်စာရွက်အဝါရောင်ကိုတရွက်ကိုရှာပါတို့များတရားနာပရိသတ်เนาะဒီလိုမျိုးစာရွက်အဝါရောင်ကိုရှာပါစာရွက်အဝါရောင်เนาะတွေ့လားတရားနာပရိသတ်များတွေ့လားစာရွက်အဝါရောင်เนาะစာရွက်အဝါရောင်ကိုရှာပါเนาะစာရွက်အဝါရောင်ကိုရှာပါရှာပြီးလို့ရှိရင်เนาะရှာပြီးလို့ရှိရင်ဒီလိုမျိုးဘောပင်အနီရောင်ကိုရှာပါမင်းအနီရောင်ကိုရှာပါเนาะတို့များတရားနာပရိသတ်မင်းအနီရောင်ရှာပါရှာပြီးလို့ရှိရင်ဒီပေါ်မှာ
ကိုမပြေလည်တဲ့အရာတွေအကုန်လုံးကိုအဲ့ဒီအဝါရောင်စာရွက်ပေါ်မှာတရားနာပရိသတ်ကချရေးရပါမယ်။ကိုကဘာအဆင်မပြေဘူးလေပေါ့နော်။ကိုလိုချင်အောင်ချရေးရပါမယ်။လောက်ကြည့်ပါဒီနီးလဲလေးကိုတရားနာပရိသတ်များလောက်ကြည့်ပါနော်စိတ်ထဲကနေလဲတကယ်ဆူတောင်းပါနော်ကိုခက်ခဲနေတာကိုစိတ်ထဲကနေလဲဆူတောင်းပါနော်စာရွက်အဝါနော်စာရွက်အဝါကိုရအောင်ရှာပါရအောင်ရှာပါနော်ပြီးလို့ရှိရင်အခုလိုမျိုးစော့ပင်အနီရောင်နဲ့နော်တို့များတရားနာပရိသတ်နော်အဲ့လိုမျိုးလေးရေးပေးပါ။နော်နေတိုင်းလှုပ်လည်းရပါတယ်၊စိတ်ညစ်တိုင်းလှုပ်လည်းရပါတယ်၊နေတိုင်းလှုပ်လည်းရပါတယ်နော်။ဒါကျွန်တော်ကူညီပေးတာနော်ဓမ္မမိတ်ဆွေတွေကိုကူညီပေးတာ။ကျွန်တော်တိတဲ့တတ်တဲ့နီလန်းလေးတွေထဲကနေပြီးတော့မှကျွန်တော်ကူညီပေးတာပါ။စာရွက်အဝါမှာဒီလိုမျိုးလေးတွေရေးပေးပါနော်။ဒါဒီနေရာမှာပေါ့နော်။ကျွန်တော်ကတော့ငွေဝင်ပါစီဆိုပြီးရေးလိုက်တာပေါ့နော်။တို့များတရားနာပရိသတ်ကဒီနေရာမှာဒီစာမရေးချင်ဘူးပေါ့နော်ကိုလိုချင်တဲ့စုတစ်ခုခုတောင်းချင်တယ်ဆိုလို့ရှိရင်ဒီနေရာမှာအဲ့လိုမျိုးချရေးပေါ့နော်ဥပမာတိုက်ပိုင်ပါစီတိုက်ပိုင်ပါစီကားပိုင်ပါစီကားပိုင်ပါစီဥပမာဟိုအမျိုးသားနဲ့ကွဲနေဆိုလို့ရှိရင်ယောက်ျားပြန်လာပါစီယောက်ျားပြန်လာပါစီအခက်ခဲပြေပြောက်ပါစီကိုကြုံတွေ့နေရတဲ့အခက်ခဲကိုဒီလိုမျိုးစာရွက်အဝါနဲ့ဘောပင်အနီအောင်နဲ့ရေးထုတ်ပါနော်စိတ်ညစ်တိုင်းရေးပါတောကရောက်တိုင်းရေးပါစိတ်ညစ်တိုင်းရေးပါတပတ်အတွင်းကိုအဆင်ပြေလာတာကိုတွေ့ရပါလိမ့်မယ်เนาะကိုယ်စိတ်ထဲကနေတော့ဟိုစိတ်ပါဝါတော့ပါပါစီเนาะစိတ်ပါဝါမပါဘဲနဲ့တော့မလုပ်ပါနဲ့ဓမ္မမိတ်ဆွေများเนาะစိတ်ပါဝါပါပြီးတော့မှလုပ်ပါเนาะတရားနာပရိသတ်များเนาะတပတ်အတွင်းထူးကြမယ်เนาะတို့များတရားနာပရိသတ်တပတ်အတွင်းထူးကြပါမယ်ယုံယုံကြည်ကြည်နဲ့လှုပ်ပါเนาะမယုံမကြည်ပဲနဲ့တော့မလှုပ်နဲ့เนาစာရွက်အဝါပေါ်မှာမင်းအနီရောင်နဲ့ရေးပါနော်တို့များပြိတ္တတို့များတရားနာပြိတ္တကလေကျွန်တော်ကိုထမင်းစားချိန်လေးတော့ပေးကြပါအောင်ရေချိုးချိန်လေးတော့ပေးကြပါအောင်ဗျာနော်အကုန်လုံးတယောက်ချင်းစီတယောက်ချင်းစီတိုင်းကိုတနိုင်ငံလုံးကတယောက်ချင်းစီတိုင်းကိုတို့များတရားနာပရိသတ်ကိုကူညီပေးနေပါတယ်เนาะကျွန်တော်ကစိတ်ရှိလက်ရှိကိုကျွန်တော်ကူညီပေးနေတာပါเนาะကျွန်တော်ကိုထမင်းစားချိန်လေးနဲ့ရေချိုးချိန်လေးတော့ပေးကြပါအောင်စာရွက်အဝါเนาะဒီမှာเนาะစာရွက်အဝါပေါ်မှာဆော့ပင်အနီနဲ့ရေးเนาะမှင်နီလဲရတယ်เนาะ
အရာတို့များခொနည်းသာသမီတရားနာပရိသတ်တွေအားအခက်ခဲတွေကြုံတွေ့နေကြတယ်ဆိုလို့ရှိရင်အခုလိုမျိုးလေးเนาะဆံရွက်အဝါကိုဝယ်ထားပြီးတော့မှကျွန်တော်ဆိုရင်တထုပ်ဝယ်ထားလိုက်တယ်เนาะတထုပ်ဝယ်ထားလိုက်တာအခုလိုမျိုးလေးရေးချပါเนาะအခုလိုမျိုးလေးရေးချပေးပါเนาะကိုအခက်ခဲဖြစ်နေတာကိုရတယ်ဘယ်လိုပဲရေးရတယ်ကိုအခက်ခဲဖြစ်နေတာကိုပြေလဲစေချင်တာကိုဒီမှာချရေးလေးเนาะတို့များပြိတ္တကเนาะကိုပြေလဲခြင်းတဲ့အရာကိုချရေးနိုင်ပါတယ်เนาะဥမာကိုကဟိုလူမှုရေးအခက်ခဲဖြစ်နေတာလားစီးပွားရေးပြဿနာတက်နေတာလားဘာပြဿနာဖြစ်နေတာလဲအဲ့ဒီအခက်ခဲကိုပေါ့နော်စိတ်ထဲကနေရည်စူးပြီးတော့มาပေါ့နော်ပြေပြောက်ပါစေဆိုတော့စိတ်ကိုညှို့ပြီးတော့มาစိတ်ညှို့ပြီးတော့มาရေးပေါ့နော်အဝါရောင်ကိုမင်းဆော့ပင်အနီရောင်နဲ့လည်းရတယ်မင်းအနီရောင်နဲ့လည်းရတယ်နော်အဲ့လိုလေးရေးပါနော်ဒါကတော့ကျွန်တော်ထည့်ပေးမယ်နိုင်ဖုံးဆရာတော်ကြီးရဲ့ဓာတ်ပုံဖြစ်ပါတယ်ကျွန်တော်လှူဒန်းတာပါနော်တို့များတရားနာပရိသတ်ကိုကျွန်တော်လှူဒန်းပေးတာပါအိမ်မှာပူဇော်နိုင်ပါတယ်အယံကိုကြည်ညိုကြတဲ့တို့များတရားနာပရိသတ်ကပူဇော်နိုင်ကြပါပြီเนาะအဲ့တော့ဆရာတော်ကြီးကိုပူဇော်နိုင်ပါတယ်เนาะဒီမှာအလွန်အင်မတန်တပ်ပယ်တဲ့ဆရာတော်ကြီးပါเนาะဒါကျွန်တော်လှူဒန်းတာပါเนาะအားလုံးကိုကျွန်တော်ဒီမဟာသမယတုတ်တော်ထဲမှာကျွန်တော်ထည့်ပေးပါမယ်เนาะဒီမှာဒါကလာကုန်ရင်မဲဖောက်မဲ့စာအုပ်တွေပါเนาะဒါမဲဖောက်မဲ့စာအုပ်တွေပါလို့เนาะရတယ်နေတိုင်းလုံးလည်းရတယ်တပတ်တစ်ခါလုံးလည်းရတယ်နေတိုင်းလုံးလည်းရတယ်เนาะတပတ်လုံးလုံးလည်းရပါတယ်နေတိုင်းလုံးလည်းရပါတယ်တစ်ခါတည်းရန်လုံးလည်းရပါတယ်တို့များတရားနာပရိသတ်เนาะအဲ့တော့ဒီမှာဒါတော့ပို့ဆောင်ပေးမဲ့တစ္ဆာရည်စင်ခွက်ကလေးတွေဖြစ်ပါတယ်ဒါကเนาะတနိုင်ငံလုံးကနေပါထားကြတဲ့ဒုများတရားနာပရိသတ်ရဲ့တစ္ဆာရည်စင်ခွက်လေးတွေဖြစ်ပါတယ်เนาะအလွန်အင်မတန်အစွမ်းထက်တဲ့မဟာသမယတုတ်တော်ကြီးရဲ့တစ္ဆာရည်စင်ခွက်ကလေးတွေပဲဖြစ်ပါတယ်เนาะဒါပို့ဆောင်ပေးမဲ့ခွက်ကလေးတွေဖြစ်ပါတယ်เนาะစာရွက်အဝါကိုရေးပြီးလို့ရှိလို့ရှိရင်ဖျောင်းနိုင်အနီရောင်နဲ့မီးရှို့ပလိုက်ပါနော်စာရွက်အဝါကိုရေးပြီးပြီဆိုလို့ရှိရင်ဖျောင်းနိုင်အနီရောင်နဲ့မီးရှို့ပလိုက်ပါနော်အခက်ခဲအညံ့အကျက်သေးတွေနော်လွင့်စင်ပြီးပါသွားပါစေသားဆိုပြီးတော့ဆူတောင်းပြီးတော့မှဖျောင်းနိုင်အနီရောင်နဲ့ဒီစာရွက်ကိုမီးရှို့ပလိုက်ပါနော်မီးရှို့ပလိုက်ပါမီးရှို့ပလိုက်ပါဖျောင်းနိုင်အနီရောင်နဲ့မီးရှို့ပလိုက်ပါနော်ဖျောင်းနိုင်အနီရောင်တော့တခြားရောင်မရဘူးနော်တို့များတရားနာပရိသတ်ကအရန်အကွနေတက်တာနော်အကွနေမတက်ကြပါနဲ့ဖျောင်းနိုင်အနီဆိုအနီပဲလုပ်ပါနော်အဝါဆိုအဝါပဲလုပ်ပါအနီဆိုအနီပဲလုပ်ပါအကွနေမတက်ပါနဲ့နော်ဒီမှာဒီလိုမျိုးဝယ်ထားနော်တွေ့လားနော်တစ္ဆာရည်စင်ခွတ်တို့များတရားနာပရိသတ်ကတစ္ဆာရည်စင်ခွတ်လိုချင်တယ်ဆိုလို့ရှိရင် Messenger မှာမှာပေးပါနော်ဒါပို့ဆောင်ပေးမဲ့ခွက်ကလေးတွေပါเนาะဟုတ်ပြီတရားနာပရိသတ်များ Messenger မှာလာပေးပါเนาะပြန်ဖြည့်ပေးမယ်เนาะအရန်ကိုတတ်ပေတယ်เนาะဒီမှာဒီလိုမျိုးဇပွဲကုံလေးနဲ့ထားနော်တရားနာပရိသတ်တွေဒီလိုဇပွဲကုံနဲ့ထားနော်အောက်မှာမလုံနဲ့နော်ခြေင်းပတ်ထဲမှာဒီလိုမျိုးအောက်မှာမထားနဲ့နော်ဖျားဒေသနာတော်ဒီလိုမျိုးစာအုပ်ကိုတရားနာပရိသတ်များဒီလိုမျိုးမချနဲ့နော်ဒီလိုမျိုးမချနဲ့နော်တခါလေးတင်ပေးပါတယ်ဒီလိုမျိုးပူဇော်ပါခုံကလေးနဲ့ဒီမှာဒီလိုခုံကလေးနဲ့ပူဇော်ပါနော်ခုံကလေးနဲ့ပူဇော်ပါနော်ဒီမှာတွေ့လားခုံကလေးနဲ့ပူဇော်ပါနော်ဟုတ်ကဲ့ပါအကြောင်းပြန်ပေးပါမယ်နော်ဒီမှာတရားနာပရိသတ်ဒီမှာဒါကျွန်တော်အောင်ပွဲထိုးထားတာအိမ်မှာเนาะဒါအောင်ပွဲထိုးထားတာပါသာသနာအောင်ပွဲထိုးထားတာပါเนาะเนาะအဲ့ဒါကျွန်တော်အဲ့လိုမျိုးစီကံရှိရှိနဲ့ကျွန်တော်ကဖျားကိုပူဇော်တာเนาะစီကံရှိရှိနဲ့ဖျားကိုပူဇော်တာလို့เนาะတို့များတရားနာပရိသတ်တွေကဒီမှာဒါကျွန်တော်ရဲ့ဖျားခံဖြစ်ပါတယ်เนาะ
เนาะนักกองน้ำยาดีอ่ะช่วยอุยันใจเด่นเนาะตัวดีอ่ะช่วยอุยันใจเด่นเนาะเดี๋ยวมาดาสีมวยสีเนี่ยจะเนาะปูโซท่าละเนาะဒါကသာသနာပွဲဖြစ်ပါတယ်အောင်ဝဲထိုးထားတာပါเนาะသာသနာအောင်ဝဲထိုးထားတာပါเนาะဘာလှုပ်လှုပ်ဘာကန်ကန်အောင်မြင်အောင်လို့သာသနာအောင်ဝဲထိုးထားတာပါเนาะဟင်ဒါကတော့အဖဘာဘိုးဘိုးအောင်ဖြစ်ပါတယ်เนาะကျွန်တော်ကိုအနီးကစောင့်ရှောက်နေတဲ့အဖဘိုးဘိုးအောင်ဖြစ်ပါတယ်เนาะဟုတ်ပြီအဲ့တော့သူများတရားနာပရိသတ်ကအခုအားလုံးမှတ်မိကြမယ်ထင်ပါတယ်နော်အားလုံးမှတ်မိကြမယ်ထင်ပါတယ်အဲ့တော့လိုက်နာပါကိုယ်တိုင်ကြစ်ကြံအားထုတ်ပါကျင့်သုံးပါလိုက်နာပါထူးခြားမှုတွေကြုံတွေ့ရပါလိမ့်မယ်လိုချင်တတ်မှတ်စိတ်နဲ့လောဘစိတ်မောဟစိတ်ဒေါသစိတ်နဲ့မလုပ်ပါနဲ့တရားနာပရိသတ်ဒီကြည်ညိုတရားပွားတဲ့စိတ်နဲ့ပဲလုပ်ပါနော်သူများတရားနာပရိသတ်ကနော်ကြည်ညိုตระบွားတဲ့စိတ်နဲ့ပူဇော်ပါเนาะအဲဆိုရင်လပိုင်းရက်ပိုင်းအတွင်းထူးကြမယ်တို့များတရားနာပရိသတ်ကဘလောက်ပဲအခက်ခဲတွေပဲကြုံနေကြုံနေဘလောက်ပဲဒုက္ခတွေပဲကြုံနေကြုံနေမဟာသမယတုတ်တော်ကြီးကိုအဆက်မပြတ်အချိန်မှန်เนาะဇက်တိုက်ပူဇော်ပေးပါเนาะငါပြောอ่ะ3ปีလဲရတယ်5ปีလဲရပါတယ်ငါပြောပြီးอ่ะ3ปีလဲရတယ်5ปีလဲရပါတယ်အဲ့တော့ခွက်ကလေးတွေတစ္ဆာရည်စင်ခွက်ကလေးတွေလိုချင်တဲ့ဓမ္မမိတ်ဆွေများကချက်ပေါက်มาလာมาပေးပါเนาะဟုတ်ပြီအဲ့ဆိုရင်ဒီနေ့တော့တလောက်ပါပဲစီဘွားတက်ကြပါစေအခက်ခဲအကျက်တဲတွေဒုက္ခတွေအမြန်ဆုံးလွတ်မြောက်ကြပါစေဆိုင်ဝမ်းနေစဉ်ပြုလုပ်တဲ့ကုသိုလ်အနေပြီးတော့မှမေတ္တာပို့အမြဝေပါတယ်အားလုံးကိုလည်းမေတ္တာပို့ပေးပါတယ်နော်တစ္ဆာပို့ပေးပါတယ်မေတ္တာပို့ပေးပါတယ်နော်အားလုံးကျမ်းမာကြပါစေစီဘွားတက်ကြပါစေချမ်းသာကြပါစေနော်ခိုင်းတဲ့ဟာလေးတွေတော့တတွေမသိမ့်လုတ်ပေးကြနော်ခိုင်းရင်ခိုင်းတဲ့အတိုင်းလုံမတာလျင်တိုးတက်မယ်ကြီးပွားမယ်အောင်မြင်မယ်နော်တလွဲတွေကိုတိတယ်တက်တယ်တလွဲတွေလုတ်လို့ရှိရင်တော့တလွဲတွေပဲဖြစ်မယ်ဘာမှဖြစ်လာမှာမဟုတ်ဘူးနော်ဘာမှအောင်မြင်လာမှာမဟုတ်ဘူးနော်အဲ့တော့ကျွန်တော်ကဒီလိုရှိတယ်ဒီလိုလေးလောက်ကြပါဒီလိုလောက်လို့ရှိရင်ဒီလိုထူးခြားတယ်လို့ပြောပြနေလို့ရှိရင်တို့များတရားနာပရိသတ်ကတိတိကျကျလိုက်လို့လို့ရှိရင်အောင်မြင်မယ်เนาะဒီတနိုင်ငံလုံးကတိတိကျကျလိုက်လို့ကြတဲ့သူတွေကျွန်တော်ရဲ့အာနဇတ်စကားကိုကျွန်တော်ရဲ့အာနဇတ်စကားလုံးကိုအာနဇတ်ကိုယုံကြည်ကြတဲ့သူတွေကခိုင်းရင်ခိုင်းတဲ့အတိုင်းတိတိကျကျလိုက်လို့ကြတဲ့အတွက်အခုထီတွေပေါက်ကြတယ်ချဲတွေပေါက်ကြတယ်ငွေတွေဝင်ကြတယ်အောင်မြင်ကြတယ်အစီပြေကြတယ်လူမှုရေးတွေအစီပြေကြတယ်ငွေကြေးတွေအစီပြေကြတယ်เนาะကျွန်တော်ကတတ်နိုင်တဲ့လောက်ကိုလက်လန်းမိတဲ့လောက်ကိုကျွန်တော်ကသာသနာအကျိုးအသေးပိုးနေတာเนาะလူတွေရဲ့အကျိုးသာသနာအကျိုးကိုကျွန်တော်တည်ပိုးပေးနေတာเนาะအားလုံးပဲအဲ့တော့ကြမ်းမှာကြပါစေလို့เนาะဒီ like ကလေးကိုလည်းလွတ်လပ်စွာဝေမျှနိုင်ပါတယ်เนาะ